အားလုံးပဲမင်္ဂလာပါကျွန်တော်ခုပြောမယ့်အကြောင်းအရာလေးကတော့ full ကိုင်းတက်စင်မိုးလေးပဲဖြစ်ပါတယ်အရှင်းဆုံးတိုင်းတဲ့ neutral breaker တဲ့ဝင်မယ် breaker ထွက်လာပြီးသွားလို့ရှိရင် breaker ထွက်ကနေမီတီစီကိုမီတီလေးလုံးစီကို neutral ကထိုင်ရိုက်ပို့ပေးလိုက်မယ်ပေါ့နော်မီတီလေးလုံးအတမှာတစ်လုံးနှစ်လုံးသုံးလုံးလေးလုံးneutral တိုက်ရိုက်ပို့လိုက်မယ်ဒါကြတော့ full ကိုင်း cloud တစ်ခု cloud နောက်တစ်ခုနောက်တစ်ခုနောက်တစ်ခု cloud လေးခုဒီမှာပေါ့နော်တစ်ခုနှစ်ခုသုံးခုလေးခု cloud လေးခုcloud လေးခုကိုကျွန်တော်တို့က main ပို့ပေးရပါမယ် main ပို့ပေးပြီးတော့ဒီ cloud တစ်ခုမှာဒီမှာ cloud တစ်ခုကိုအပေါ် main ပို့နောက်တစ်ခု cloud တစ်ခုကိုအပေါ်ထပ်ပြီးတော့ main ပို့နောက်ကလို့တစ်ခုလည်း main ပို့နောက်ကလို့တစ်ခုလည်း main ပို့အဲ cloud လေးခုလုံး main ပို့ပြီးတော့မှကျွန်တော်တို့ကဒီ cloud 1ပေါ့နော် so 1ကနေခကြိုးထွက်မယ်ခကြိုးထွက်ပါလို့ရှင်ကျွန်တော်တို့ကမိဝင်တဝင်ကိုလင်းမယ်နောက် cloud 2ကနေမိဝင်တဝင်လင်းမယ်နောက်3ကနေမိဝင်တဝင်လင်းမယ်4ကနေမိဝင်တဝင်လင်းမယ်cloud 1ကနေတပွင့်လဲမယ်2ကနေတပွင့်လဲမယ်3ကနေတပွင့်လဲမယ်4ကနေတပွင့်လဲမယ်အဲ့လိုပုံစံမျိုးကျွန်တော်ဆင်ပြသွားပါမယ်ရှင်းဆုံး breaker ကို line ကိုထွက်စမ်းမယ် neutral ဒီပါပါရှင်းဆုံး midi စီကိုကျွန်တော်က neutral ကိုပို့ပါမယ်မီတီတစ်လုံးမှာ fit နဲ့ neutral နဲ့ရောက်လို့ရှိရင်အလိုလိုပါတယ်မီလင်ပါတယ်ပေါ့နော်မီလင်နဲ့ဒါကတော့အရင်ဆုံးမီတီတွေကို neutral ပို့တာပဲဖြစ်ပါတယ်ရပါပြီအရင်ဆုံးကျွန်တော်မီတီတွေကို neutral ရင်ပို့လိုက်တယ်အရင်ဆုံး neutral ဒီမှာပါ neutral ဒီမှာ neutral မီတီကိုပို့ပြီးရောက်ပြီးဒီဘက်ကိုလည်းရောက်တယ်ဒီဘက်ကိုလည်းရောက်တယ်ဒီကိုလည်းရောက်ပါတယ်ရောက်ပြီဆိုလို့ရှိရင်ကျွန်တော်ကမီတီစီကို neutral ရောက်သွားပြီဒီရောက်လို့ရှိရင်ကျွန်တော်ကဒီ breaker အထွက် main ကနေပြီးတော့ cloud တစ်ခုချင်းစီကို main ပို့ပေးရပါမယ် main ပို့ပေးရမယ်ဆိုတော့ဒီ breaker အထွက်ကနေ so 1ကို main ပို့ပြီးဒီမှာ so 1 breaker အထွက်ကနေ so 1ကို main ပို့ပြီး breaker အထွက်ကနေပဲနောက်ထပ် cloud so 2ကို1 2ဟုတ်ပြီ1နဲ့2နဲ့ main ရောက်သွားပြီနောက်ထပ်3နဲ့4ကိုလည်းဒီ breaker ထွက်ကနေပဲပေးရမှာဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့ကဒီလို
breaker ထွက်ကနေပဲ 3 ကို main ပို့မယ်နောက်တစ်ခု 4 main ပို့မယ်နောက်ထပ်ဘယ်လိုပို့လို့ရသေးလဲဆိုတော့ဒီ line 1ကနေဒီ line ကနေပြီးတော့ cloud 1ကိုဝင်တယ် cloud 2ပြီးရင် cloud 3 cloud 4အဲ့လိုမျိုးဒီလိုမျိုးပတ်ပြီးတော့လည်းဝင်လို့ရပါတယ်အဲဆိုလို့ရှိရင်ကျွန်တော်တို့အတိုင်းပဲဝင်ပါမယ်1 guy 2 guy 3 guy ပတ်စံနဲ့အတူတူပါပဲ1 guy မှာဆိုလို့ရှိရင် cloud တစ်ခုတည်းဆိုတော့ main ပို့ခက်စားထွက်မိဝင်တပွင့်လင်းအဲ့လိုပါပဲ2 guy ဆိုလို့ရှိရင် main က cloud နှစ်ခုစီကိုပို့မယ်3 guy ဆိုလို့ရှိရင် cloud 3ခုဖြစ်သွားမယ်3 guy ဆိုရင် cloud 3ခုဖြစ်သွားမယ်4 guy ဆိုရင် cloud 4ခုဒါဆိုလို့ရှိရင်ကျွန်တော်တို့ cloud တွေကိုတစ်ခုချင်းစီကိုကျွန်တော်တို့ main ပို့နေတာပါ main ပို့ပြီးသားလို့ရှိရင်ကျွန်တော်တို့က cloud တစ်ခုကိုမိဝင်တစ်ပွင့် cloud တစ်ခုကိုမိဝင်တစ်ပွင့်အဲ့လိုပုံစံမျိုး try ပါမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ cloud တစ်ခုကို main နောက် cloud တစ်ခုကို main အဲ့လိုပို့လိုက်ပါပြီဒီလိုစုံလေးပေါ့နော်ဘေးကနေထွက်လာတဲ့ main က 1 ကိုဝင်မယ်ပြီးရင် 2 ကိုဝင်မယ် 3 ကိုဝင်မယ် 4 ကိုဝင်မယ်အဲဆိုလို့ချင်းဒီ cloud တွေအကုန်လုံး main ရောက်သွားပါပြီမီလင်းဖို့အတွက်ကကြတော့ကျွန်တော်တို့ကဒီဘက် cloud 1မှာဆိုလို့ချင်းအောက်တငုတ်လွတ်တယ်နော် cloud 1မှာဆိုလို့ချင်းဒီမှာပါအောက်တငုတ်လွတ်ပါတယ်အဲ့အောက်တငုတ်ကမီးပွင့်စီကိုဒီမှာကျန်တဲ့မီးပွင့်စီကိုမီးပွင့်တငုတ်စီကိုပို့ပါမယ်ဆိုလို့ရှိရင် 1 ကျွန်တော်တို့ဒီမှာအစင်လိုက်ထိမပြတော့ပါဘူးနောက်ဆုံးတစ်ခုပါ
ဒါဆိုရင်ကျွန်တော်တို့ drawing နဲ့အတိုင်းပဲအကုန်လုံးဆင်ပြီးသွားပါပြီ breaker ရဲ့ neutral မိသီးတွေရှိအရင်ဆုံးပို့မယ်စုံဝင်စုံထွက်နဲ့လူပင်ယူပြီးတော့ကူသွားမယ်နော်တစ်လုံးဝင်မယ်တစ်လုံးကနေပြီးတော့နောက်ထပ်တစ်လုံးဝင်မယ်တစ်လုံးလုံးယူကူသွားမယ် fake ကကြတော့ကျွန်တော်တို့ cloud တွေစီကို main အရင်ပို့လိုက်မယ် cloud မှာ2ငုံရှိတယ်အပေါ်တစ်ငုံကို main ပို့မယ်နောက်လူပင်ကူပြီးတော့နောက်တစ်ငုံကိုပို့မယ်နောက်လူပင်ကူပြီးတော့နောက်တစ်ငုံကိုပို့မယ်နောက်လူပင်ကူပြီးတော့နောက်တစ်ငုံကိုပို့မယ်အဲ့မှာ cloud ကိုဒီမှာလွတ်နေတယ်တစ်ငုံ2ငုံ3ငုံ4ငုံအဲ့ဒီ4ငုံကကျွန်တော်တို့မီတီမှာရှိတယ်တစ်ငုံဟုတ်ပြီနော်ကျွန်တော်ပထမက neutral ကိုမီတီမှာပို့လိုက်ပြီမီတီမှာ2ငုံရှိတယ်တစ်ငုံကျန်မယ်အဲ့ဒီတစ်ငုံကကျွန်တော်ဒီဘက် cloud ကနေတစ်ငုံကိုပို့မယ် channel တစ်ငုံကိုပို့မယ်နောက်ထပ် cloud ကနေနောက်ထပ်မီတီတစ်လုံးဝ channel cloud ကိုပို့မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ cloud နဲ့မီးပွင့်ကိုထိန်းထားတဲ့သဘောမျိုးဖြစ်သွားပါပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့မီးစမ်းပါမယ်လောတာမယ်မီးတိတက်မယ်မိသေးတာဆိုတော့ breaker တင်မယ်ဟုတ်ပြီတစ်လုံးလင်းတော့ပါပြီနောက်ထပ်တစ်လုံးနောက်ထပ်တစ်လုံးနောက်ထပ်တစ်လုံးရပါပြီပြန်ပိတ်ပါမယ်တစ်လုံးလင်းမယ်နောက်တစ်လုံးတစ်လုံးရပါပြီစင်ပြကြပါစေ